အသေးစားစီးပွားရေးလုပ်ငန်းတော်တော်များများက professional expert တွေရဲ့ဝန်ဆောင်မှုအသုံးပြုဖို့နဲ့ဆွေးနွေးတိုင်ပင်မှုတွေပြုလုပ်ဖို့အတွက်ကိုကုန်ကြမဲ့ကုန်ကြစည်းကိတွေဟာသူတို့အတွက်စိန်ခေါ်မှုတစ်ခုဖြစ်လို့နေပါတယ်။ဒါပေမဲ့တစ်ချိန်တည်းမှာပဲလူကြီးမင်းတို့ရဲ့လုပ်ငန်းနယ်ပယ်မှာဝန်ထမ်းတွေကို professional ကြကြကြွန့်ကျင်ကျင်စီမံခန့်ခွဲနိုင်ဖို့ကလည်းအရေးကြီးပါတယ်။ကိုယ့်ရဲ့လုပ်ငန်းမှာငွေကြေးကုန်ကြစည်းကိတွေကိုစစ်စစ်သုံးစွန့်နေရတဲ့အခါမှာဆိုတော့စီးပွားရေးလုပ်ငန်းရှင်တွေကစွမ်းဆောင်ရည်မပြည့်ဝတဲ့ဝန်ထမ်းတွေရဲ့ဒီလောက်ခလာစားဒါမှမဟုတ်ရင်းဆိုလို့ရတဲ့ပုံပုံရေးရနင်နာကြီးစကိတွေကိုရှော့ချလိုထားပါတယ်။ကျမတို့ရဲ့ HR Toolkit ရဲ့ရွေးချက်ကတော့ဝန်ထမ်းတွေကိုမိမိပါသာစနစ်တကျစီမံခန့်ခွဲနိုင်ဖို့လိုအပ်တဲ့တည်ငြိမ်ချက်လက်တွေနဲ့ပြည်စုံတဲ့စာရွက်စာတမ်းတွေ၊စာပုံစံတွေ၊ template တွေနဲ့ထောက်ပံ့ကူညီပေးနိုင်ဖို့ဖြစ်ပြီးတော့ဘယ်အချိန်မှာကျွမ်းကျင်ပညာရှင်တွေရဲ့အကူအညီလိုအပ်လာမလဲဆိုတာကိုသိနိုင်ဖို့ပဲဖြစ်ပါတယ်။ဒါပေမဲ့ကျမတို့ရွေးချက်ကတော့ပထမဆုံးအနေနဲ့မိမိဘာသာမှန်ကန်တဲ့နည်းလမ်းတွေနဲ့ဝန်ထမ်းတွေကိုစီမံခန့်ခွဲနိုင်မှုဖြစ်ပြီးတော့အကြံပေးဝန်ဆောင်မှုတွေအတွက်ဒီကုန်ကြစည်းတွေကိုရှင်းထားနိုင်ဖို့ပဲဖြစ်ပါတယ်။ဒါဆိုကျမတို့ရဲ့ HR Toolkit မှာဆိုရင်ဝန်ထမ်းတယောက်ခန့်အပ်တဲ့အချိန်ကစလို့နှုတ်ထွက်သွားတဲ့အချိန်ထိလုံဆောင်ရမယ့်ဝန်ထမ်းရေးရာလုပ်ငန်းဆောင်တာတွေကို document files နဲ့ဒါ library ပုံစံကိုမျှဝေပေးသွားမှာပဲဖြစ်ပါတယ်။အကယ်၍လုပ်ငန်းနယ်ပယ်အတွင်းမှာအခက်အခဲတစ်စုံတစ်ရာနဲ့ရင်ဆိုင်နေရပြီးတော့ကျွမ်းကျင်ပညာရှင်တွေရဲ့အကူအညီလိုအပ်လာပါကလည်းကျမတို့က HR outsourcing, HR blueprint တို့မဟုတ် HR consulting ဝန်ဆောင်မှုတွေနဲ့ထောက်ပံ့ကူညီပေးသွားမှာပဲဖြစ်ပါတယ်။ဒါကြောင့်လူကြီးမင်းတို့ရဲ့စီးပွားရေးလုပ်ငန်းပုံစံနဲ့ kait ညီတဲ့ solution တစ်ခုရရှိဖို့အတွက်ဆိုရင်တော့09099233333ကိုတိုက်ရိုက်မေးမြန်းစုံစမ်းနိုင်မှာဖြစ်ပြီးတော့ကျမတို့ Facebook page နဲ့ Messenger ကနေတဆင်လဲမေးမြန်းစုံစမ်းနိုင်ပါတယ်เนาะ